လာပါရှင် MCN ရုပ်တံတရက်ဌာနကနေ့စဉ်စီစဉ်တက်ဆက်ပေးနေတဲ့ Business Today အစီအစဉ်ကနေကြိုဆိုပါရစေ Business Today အစီအစဉ်ကနေ့စဉ်နိုင်ငံတကာသုံးငွေကြေးပေါ့စီနဲ့အတူရွှေစင်းနှုန်း73စီစင်းနှုန်းနဲ့စံစင်းနှုန်းတွေအပါအဝင်တခြားထူးခြားတဲ့စီးပွားရေးဆိုင်ရာသတင်းတွေကိုတက်ဆက်ပေးနေတာပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါ့စီတွေကိုတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ဒီကနေ့2016ခုနှစ်ဒီဇင်ဘာလ21ရက်ပုံတော်ဦးနေ့အတွက်ဒီရင်းပြည်ပမှာလဲလှယ်နေကြတဲ့ငွေကြေးဈေးကွက်တွေအရဆိုရင်တော့အမေရိကန်ဒေါ်လာ1385ကျပ်ဥရောပဒရူဒို1429ကျပ်စင်ကာပူဒေါ်လာ952ကျပ်တရုတ်တယွမ်169ကျပ်အိန္ဒိယဒရူဘီ20ကျပ်မလေးရှားတရင်ကီ308ကျပ်နဲ့ထိုင်းတပတ် 38.16 ကျပ်ဝန်းကျင်အတိအသေးပေါက်ဈေးရှိနေကြပါတယ်။ဒီကနေ့အတွက်အမေရိကန်ဒေါ်လာရဲ့ပြန်မပေါက်ဈေးတန်ဖိုးမှာ 1390 ကျော်ပေါက်ဈေးရှိနေပါတယ်ရှင်။ဆက်လက်ပြီးဒီကနေ့အတွက်ရွှေစင်းနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့ညနေ3နာရီမြန်မာရွှေဈေးကွက်မှာ16ပဲရည်တစ်ကျပ်သားအယောင်းစီ135,300 ကျပ်နဲ့အဝယ်ဈေး135,500ကျပ်ဈေးဖြစ်ခဲ့ပါတယ်။ကမ္ဘာရွှေဈေးမှာဆိုရင်တော့တစ်ထရိုင်အောင်စကို 1,136.43 ဒေါ်လာပေါက်ဈေးရှိနေပါတယ်။ရွှေဈေးတွေဟာအရင်ကရှစ်သိန်း6,000ရှိခဲ့ရာကနေဒီကနေ့135,000ဝန်းကျင်ကိုရောက်ရှိနေပါတယ်ရှင်။ရန်ကုန်မြို့က73စီဈေးနှုန်းတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီဇယ်တစ်လီတာကို690ကျပ်ကနေ905ကျပ်ဝန်းကျင်ပရီမီယံဒီဇယ်တလီတာကို910ကျပ်ကနေ925ကျပ်ဝင်းကျင်အောက်တိန်92တလီတာကို695ကျပ်ကနေ910ကျပ်ဝင်းကျင်အောက်တိန်95တလီတာကို940ကျပ်ကနေ955ကျပ်ဝင်းကျင်အသီးသီးပေါက်ဈေးရှိနေကြပါတယ်။ပြီးခဲ့တဲ့တစ်ပတ်အတွင်းဒေါ်လာဈေးမြင့်တက်မှုအခြေအနေတွေကြောင့်ပြည်ပကတင်သွင်းလာတဲ့73စီဈေးနှုန်းတွေဟာအမြင့်ဆုံးအခြေအနေကိုရောက်ရှိနေတာပဲဖြစ်ပါတယ်ရှင်။ဒီကနေ့အတွက်စံစင်းနှုန်းအပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမထစံကျန်းတအိတ်ကိုအရေးအသွေးပေါ်မူတည်ပြီး18,500ကျပ်ကနေ23,000ကျပ်အဝင်းကျင်ရှိနေပြီးစံကြောပေါ်စံမွေတအိတ်ကိုလည်းအရေးအသွေးပေါ်မူတည်က32,000ကနေ36,000ကျပ်အထိရှိရလို့မြန်မာနိုင်ငံစံစွားကုန်စည်တိုင်းဝါဒန်းကနေသိရှိရပါလေရှင်ဆက်လက်ပြီးရန်ကုန်စတော့အချိန်နောက်ဆုံးဈေးကွက်အခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့First Myanmar Investment Company Limited ကအစုရှယ်ယာတစုကို15,500ကျပ်နဲ့ဈေးဖွင့်ထားပြီး15,500ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။မြန်မာတီလဝါ SEZ Holding Public Limited ကတော့အစုရှယ်ယာတစုကို4,900ကျပ်နဲ့စတင်ဈေးဖွင့်ခဲ့ပြီး4,900ကျပ်နဲ့ဈေးပိတ်ခဲ့ရပါ။မြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို9,500ကျပ်နဲ့ဈေးဖွင့်ထားပြီး9,500ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။ဒီကနေ့ရန်ကုန်စတော့အချင်းရဲ့ဆရာဈေးကွက်မှာရောင်းဝယ်မှုနှဲပါပြီးဈေးနှုန်းတွေလည်းတည်ငြိမ်နေပါတယ်ရှင် MCN တင်ဆက်နာရဲ့ Business Today ရုပ်မြင်သံကြားအစီအစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်ဆာမျက်နှာပေါ်မှာဆိုရင်တော့ MCN TV News အမီနဲ့ share ဖွင့်ရရှိနိုင်ကြပါတယ် MCN တင်ဆက်နာရဲ့ရုပ်မြင်သံကြားအစီအစဉ်တွေမှာကြော်ညာထည့်သွင်းလို့ရဆိုရင်ဖုန်းနံပါတ်39936398469ကိုဖြစ်စေ email လိပ်စာ newsroom.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာဖြစ်ပါတယ် MCN ရုပ်သံသတင်းဌာနရဲ့ Business Today အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ကျမတသက်ဦးပါရှင်